ခုလိုလှပအေးဆက်နေတဲ့ညမှာပဲငါပြိုးထားတဲ့မြနှင်းစီဟာကြဲတရားချန်ရံပြီးကြွေကျသွားခဲ့တယ်။တိမ်လွှာမြင်းကောက်တရားလည်းချစ်သူတယောက်ရဲ့မီးအိမ်မက်မှာရွှေမျက်ရည်တွေစိုလက်လာပြီလို့မှိုင်းညို့နေတဲ့ကောင်းကင်ကြီးကိုတီတိုးပြောကြားလိုက်တယ်။လူငယ်တယောက်ကိုပြုစားဖို့ဘယ်နက်ဖျားထံနင့်လက်တွေဖြန့်ကားတောင်းခံခဲ့တယ်လေ။ငါရာဇဝင်ခက်ကြေးကိုငရဲမီးတဲ့တွန်းချလိုက်ခြင်းနဲ့လောကရန်ဦးတုံးကဘလွန်အကျူးတောက်ခဲ့တဲ့အရက်တစ်ခွက်ခုမှစပယ်ရွက်ပေါ်မူလဲသဲကွဲတယ်ဆိုတာတချင်းလေးတွေတိုးတိုးညီးရင်းကထိရှခဲ့တဲ့သွေးမဲ့တန်ရာတစ်ချက်ပါတိုးချောင်းသားရဲ့ခန္ဓာရည်နဲ့နက်ဘလူးတွေရဲ့သတိရခြင်းမျိုးကငါ့ကိုစီးမိုးထားတယ်ဆက်ရုပ်ကိုဒူးထောက်ကြစေတဲ့နေ့ရဲ့မြဝန်းစိမ့်လက်မှာငါဘလို့မှမေ့မရတဲ့မာယာလင်ကတပိုင်းတစရှိနေလေရဲ့ဒီလိုနဲ့ပဲငါပြန်လဲချီနှောင်ခဲ့ပါမယ်ချစ်တော်ဖဲကြိုးဝါလေးရဲ့လျှက်စစ်မြင့်တန်းလိုပူလင်းပြင်းထန်လွန်တဲ့သူယူတယောက်ရဲ့ပွေ့ဖက်မှုတွေတဲ့ခုယထာတို့အုပ်အောဆွဲလိုက်ကြပြီပြီးဆုံးသွားပါပြီအလုံးပြီးဆုံးသွားပါပြီတဲ့အရှိလေတွေတိုက်တုံးကခါကုန်းနေတဲ့ငါတို့ရဲ့မြရပင်ကြီးအိုကြီးဟာတုံကြီးချစ်နေစွာရိမ်းထိုးနေတော့တယ်ကျောင်းတော်ရဲ့စီးအပြင်နှောင်းရိပ်တွေတလွင်လွင်နဲ့ထင်အောင်ထင်မှာလမ်းပေါ်မှာငါစဉ်းစားတာနင့်အကြောင်းခေါင်းစဉ်များစွာပါပဲထိတ်ထားရဲ့အီဂျစ်ပြက်ကလေးတွေကမိုးတိမ်တွေရွာမဲ့နေ့နင်းနဲ့ငါပြန်လဲဆုံတွေ့ကြရင်ဒီအကြောင်းတွေပြောပြချင်ပါသေးတယ်ငါကစက်ပြဘူးပေါင်းကိုခိုးစီးပြီးမြင့်မို့တောင်ကြီးနဲ့တိုက်မိမှာစိုးရင်ရှာသူမဟုတ်ခဲ့ဒါပေမဲ့လေတွေလမ်းကြောင်းများမှာတုံဝါဖြော့အေးသစ္စာကိုပဲ့တင်တန်နဲ့ပဲပြန်ပေးနိုင်ခဲ့သူငါကိုတတ်ငါရင်ဘက်ကိုထိုးခွဲဖောက်လန့်ကြည့်ငါလက်သီးထဲမှာချစ်ချစ်ပါအောင်ဆုပ်ထားတဲ့တုံညာတစ်လုံးပဲရှိလိမ့်မယ်ဝါယာကျိုးတွေထောင်းကနေမီးပွင့်ပြတ်တောက်ပြီးရုပ်ကြီးမှောင်တိကျသွားတဲ့အန်ဒါတို့ရဲ့အိမ်အိုမှာတေလီပီတစွာငါနေတယ်တိတ်ဆိတ်ပြာလဲနေတဲ့ညရေရင်းနဲ့ခေါင်းငုံပြီးသူ့ကိုချစ်တယ်လို့ဘဲစီဘဲဝဲဟစ်အော်တန်းတရတာဘာကြောင့်မှလဲအုံဖုံးချစ်တဲ့ချင်းကိုမဆိုခြင်းပဲဆိုရတာရွှေစိန်ထားတဲ့လက်ပစ်ဘုံကိုကိုက်မြူရတယ်လို့ပါပဲလို့အကွဲနေတဲ့မယ်ဒလင်ကြီးကငါ့ကိုပြောပြတယ်အဲ့လိုနဲ့မိုးကိုဆက်မြောက်ထားတဲ့မမီနိုင်သောကမ်းလက်တွေဟာဟိုးတုန်းကလိုပဲငါစီမှာမြေမုံတွေစွန့်ထင်းလျက်ပါပဲလေလူဆိုတာလင်းဝေစိမ့်မြတဲ့ပန်းညများစွာထက်တရေ600ညတညကိုပိုးတရိရတတ်တယ်ငါတည်သွားခဲ့လို့ရှိရင်ငါရဲ့တင်းချိုင်းကူမှာကြက်ချေကတစ်ခုသာမှတ်တိုင်ဖြစ်စိုက်ထားပေးပါတကယ်တော့အဲ့ဒါဟာငါတည်သမျှလောကဓမ္မကိုအကျွင်းမဲ့ဖော်ပြသွားခြင်းပဲဖြစ်လိမ့်မယ်ဟိုးငယ်ငယ်ကြောင်းမပြေးတတ်ခင်တုန်းကခရီးပွင့်ပြထားတဲ့တင်ချာတပုတ်ငါအပေါ်ခုံအုပ်ပြီးမှင်တွေရဲကနေတုတ်သွားဘူးတယ်ငါတတိကောင်းငယ်မှာနီလွင်ထစ်ချုံ1 2 3အနက်ဆိုင်ဆုံးထိုးကြပစ်လိုက်တယ်ထူးလာရတော့လည်းမဟုတ်ပါဘူးလေကြောက်မက်ဖွယ်ရာလူတွေရဲ့မဟာဗုဒ္ဓဘေရင်ထဲမှာမှငါကလည်းအဓိပတိဘွားဖြစ်ချင်ခဲ့တာ哦မြောက်လေသွေးတိုင်းမှုေးမြတဲ့မျက်ရည်နဲ့နေလူငယ်တယောက်ရဲ့လာရလမ်းမှာခုရထိတင်းပြန့်စွတ်ပေးနေတယ်ဆိုတာဘသူဟာများမျှဝေခံစားခဲ့တယ်လေအိမ်အပြန်ညများစွာမှာဘသူမှမပြောချင်တဲ့စကားတွေပွေပိုက်ကိုလူမိုက်လို့ပြန်ခေါ်ခဲ့ရတယ်1993 1994ငါးကဗျာလေးတွေဆွေးမြေ့ကြီးကွဲလမ်းဘေးအုပ်ခုံပေါ်လဲကျနေတယ်နှင်းများတက်လက်ရဲ့အစိမ့်နဲ့နမိတ်မကောင်းတဲ့ပုံမြင်မမြင်ဘူးသောနေ့များညများဗရောက်ကိုင်းဖျားမှာဝစ်တွားစုယုံငါ့ကိုချီထုံးခဲ့တာခုချိန်တိုင်အောင်အလင်းစိမ့်နှန်းနေရစ်ဖွာလို့မြို့ပြန်လမ်းကွေးကတွေ့ခဲ့ဦးတဲ့ဂျစ်စီတွေလိုဖြစ်ခဲ့သမျှကိုရေကာမျောကပြောပြနိုင်တဲ့အကျင့်လေးသွေးအေးနဲ့စူးစမ်းမွေးနိုင်ခဲ့ပြီးဘာပဲဖြစ်ဖြစ်ကြောက်ခေကြေးခေနျူကလ িয়ার ကန်ဆာအနာဂတ်ခေအားလုံးအတွက်တေချာတဲ့ငါကြီးညာချက်ကတော့နင့်ကိုထာဝရချစ်နေမယ်ဆိုတာပါပဲထိတ်ထားရဲ့ဖြစ်နိုင်မယ်ဆိုရင်ကန်ဝင်ပန်းပရပိုက်မှာနန်းသုံးအခရာနဲ့ချေမှုံနင့်နာမည်လေးစာ3လုံးကိုစီတီကုန်းပေးခြင်းနဲ့နင့်ပေါ်ထားတဲ့ငါချစ်ချင်းမြတ်တာဟာမိုးပေါ်ကိုဥမော့ပြီးဝင်းပါစွာလင်းမြတုံခါနေတဲ့ရွှေဝါရောင်မီးတောင်မီးလျံလိုပါပဲကျောင်းရှိရစပယ်ယုံမှာဗီးနက်စ်ရဲ့နက်ခတ်တို့
တလက်လက်ပြောင်ဝေမှုန်သင်းကျောင်းခန်းတွင်းမှာလမင်းကလေးတာခဲ့ဘူးတယ်ချစ်တော်ကျောင်းသွားပေါ်ရဲ့ပန်းရုပ်လွှာကိုမျှော်တွေးရင်ဆွေးလျညှိုးခွေဖြေမပြေသူလေးအထုပ်ပတိမြရပင်ကြီးသိပါတယ်ကဘာဦးလူတို့လည်းဂူနန်ရံမှာငယ်ကျွမ်းမျက်နာဝေဝါပညာရှိကြီးများရဲ့ပါဠိစလုံးတွေနဲ့ငါ့ပေါ်မဆုံးဖြတ်ပါနဲ့အောင်ချစ်သူကိုတောင်ချစ်တယ်လို့မပြောရတဲ့ကောင်ရာစုတစ်ထောင်နေရစ်ခဲ့ထို့သောဖြင့်စကားမဲ့စေသည်မြရပင်ကြီးရဲ့ညီးတွားတန်တဲ့ကောင်းကင်ရန်လှက်ဆိုးအုပ်နဲ့အတူရုတ်တရက်လန့်ပြန်သွားတယ်ချို့တဲ့သောဘဝဆန္ဒရဲ့မပြေလည်မှုအနီရောင်မှတ်တမ်းတစ်ခုနဲ့ချစ်သူအတွက်ပန်သစ္စာဟောငါကိုလေနားလဲပါနားလဲပါနားလဲစမ်းပါအဲ့ဒီနေ့ရက်ဒီမှာမန်နဲ့ရဲ့ဘယ်ဘက်လက်ကအနက်ရောင်ချမ်းချက်တစ်ပိုက်ဟာငါ့ကိုစီးနှင်းတိုက်ခတ်ဖို့မြင်းကကြိုးတို့ကိုပြင်လို့တလို့နေခဲ့ပေါ့ဘာပဲပြောပြောရွှေနဲ့ဆက်ဝယ်လို့မရတဲ့နောက်ဆုံးကလူရဲ့အတွေ့အကြုံမှာတန်မှုံတွေကပ်ပါနေရဲ့ငါဘာလို့မှမကြောက်ခဲ့ဘူးဟော်ရီလောကတလျှောက်ကြောက်တင်ဘုံပေါ်ကတုံညနဲ့စာရင်ဗလာစာအုပ်ပေါ်ကတုံညကမြက်တယ်တဲ့အဲ့ဒီအော်တန်ကိုငါရင်းနေခဲ့တယ်မင်းကတော့ဘာလဲလို့အန်ဒါရီယာဝိုင်းပြီးတော့1 2 3 4 5ငါအကုန်စဉ်းစားတယ်6 8 9 3ညတခုမှမဟုတ်ဘူးငါတို့ကနန်းမရှိဘူးသွေးနဲ့ရက်တဲ့ဂရီပါစလို့နီလွရှင်းတောက်ကြောက်ခမန်းလိလိလှပတဲ့နှလုံးသားကဂီတတန်စင်နှမ်းစီဝိညာဉ်မှာတင်တဲ့ကပီးလောက်ွယ်ညရောက်တိုင်းငါဂီတတီးနေမယ်ကြာဆုံးတော့မဲ့စစ်တရေအိုကငယ်ဘဝကဓားနဲ့ချစ်သူကိုပြင်းရှစွာသတိရလိုက်တယ်လို့မျိုးနင့်ဝန်ကသတိရနေတယ်ထိတ်ထားရေထိတ်ထားရေထိတ်ထားရေတက်ခုတ်သမားတွေမရှိရဲ့တိုင်းပြည်မှာငါလဲသမားဖြစ်ချင်တယ်ဘရင်မလာမလုပ်ရဘူးနော်တော်တော်ကြာဒဇင်တလျက်ရဲ့ကျင့်ဝတ်မှာတန်လျက်အတွက်ပန်းခူးပေးခွင့်မပါလို့ရွာစနပုတ်ရဲ့မိုးရီထဲမှာငါတယောက်တည်းမျက်ရည်ဝဲနေရပါဦးမယ်ငါကလည်းခတ်တယ်ကြပြာတပုတ်နဲ့နေဝင်မဝင်အင်ပါယာဘယ်ဟာယူမလဲလို့မေးလာခဲ့ရင်ဒုတိယအရာကိုငါညင်းတယ်အဲ့လိုနဲ့ပဲမှောက်ထားတဲ့ငါရဲ့ဂန်းကော်ရွက်ဖဲချက်ကလေးတွေလောကကြီးကိုအမျှဝေရင်မြေမျိုးခံခဲ့ရတာကာလများစွာကြာပြီရောလေတောင်ညိုမှာပြိုတဲ့မိုးတွေနင့်မျက်နှာလေးကိုတိုးတက်တဲ့အခါတောင်ပင်လယ်ကဘေးရာတွေဟာစောက်တီယာမရဖြစ်ကုန်ကြတယ်ဟေးငါပြောမယ်အက်စစ်တင်ကိုတို့မုတ်တုံကိုနှိုးပါဒီလူဆိုးအတွက်လည်းမိုးချမ်းတို့တစ်စက်စက်ရွာပါမထိုက်တန်သူဆိုတာလွင့်မျောရမှာပါပဲခွဲခွာခြင်းဟာခရမ်းပြကြည့်ဘူးကိုအစိတ်ချိုတွေလိမ့်တုပ်နှလုံးသားတဲ့တဲ့စီချိန်ရွယ်မောင်းဖြုတ်လိုက်တယ်တပ်ပြင်းဝေဝခရီတို့နှင်းဆက်ဖားကြမျက်ရည်ကိုစားတဲ့ခြောက်ချားဝယ်ရာစကားမဲ့ညငါဟာထပ်ပိုင်းချိုးခံခဲ့ရတဲ့တချမ်းပဲလာပဲဖြစ်တယ်အိမ်မက်ထဲကကဘာစစ်လို့အယိုးပြိုင်ပြိုင်ညက်နေဦးကမြေကိုရှစ်ခိုးမြူကိုတို့ပြောင်းဤညွတ်တွဲလူငယ်ဘဝရဲ့ညရိတ်တို့မှုံဝေဝမ်းနေခဲ့ရတယ်အခင်ဆုံးမဖြစ်ခဲ့ပေမဲ့အခင်ဆုံးနေကြောင်ပြောတိုင်းတတိယမိနေကြတငယ်ချင်းတယောက်စီငါမရောက်အောင်သွားမယ်ပြီးတော့ခရိုးခရိုင်လက်ဖက်ရည်ဆိုင်လေးမှာကြပြားเจ้าစာเจ้าတွေပြောရင်ကိုပြန်လဲဖန်ဆင်းပြစ်မယ်ကွယ်အရက်သမားကသူတစ်ပါးကိုလွမ်းဆွတ်တာရည်စရာမဟုတ်ပါဘူးတခါတည်းရဲ့ပြန်မလာတဲ့သူတို့သိကြဖို့ကောင်းတယ်လင်းညင်းလေးရေငါချစ်မြတ်လို့ရတဲ့ကဘာရဲ့ထိတ်ထားကိုသူ့ဆန်ရွယ်ခွက်လေးတွေဖွာကနေလွန့်ဝဲသွားယုံတစ်ချက်လောက်အုံသီးတိုက်ခတ်ပေးပါလီစည်းထဲမှာဖွာကျဲလှပနေရှာမဲ့သူ့ရဲ့ကာသောဇမွတွေကိုအဝေးကနေရှိုက်မွေးလမ်းစွတ်ပြရစီအောင်အထီးကျန်တောင်ကိုအုပ်ဆိုးဖို့နက်ပြည်ကရွာချတဲ့ငါအတွက်အညတော်ရမိုးကြီးနေပါစီတော့အဲ့ဒီညဟာတချမ်းပဲလာကအသက်ပေးပြီးကာကွယ်ခဲ့ရတဲ့အလံမလဲမီညဖြစ်တယ်ညက်ရိုင်းကမိုးကုတ်ဆက်ဝိုင်းကိုနမ်းမရတယ်လို့မျိုးနေနဲ့လာကတယောက်ကိုတယောက်မပိုင်ဆိုင်ကြတယ်လို့မျိုးရိုးသားစွာတို့ဝေးလိုက်ကြပါစို့ချစ်သူကိုမျက်နှိုးယုံနဲ့အရာရာကိုလက်ဖြတ်မိုးစောင့်ရှောက်ခြင်းတဲ့လူငယ်အခုချွင်းချက်နဲ့လက်နဲ့ချလိုက်ပါတယ်တီလီဘွားရဲ့ပထမဆုရအမားတွေကိုလွဲအိတ်ညိုထဲထည့်ပြီးမိအိမ်လက်ဆွဲရာဇဝင်ထဲမှာခရီးဆက်ရအောင်မယ်
ထိတ်ထားရေကကြည်တဲ့တို့ရဲ့တေးတွေနဲ့ငိမ့်အေးပျော်ရွှင်ထာဝရချမ်းမြေ့စေသာကောင်းသောမိုးတောက်ချိန်၌လည်းငြိမ်သက်တည်ကြည်စေငါဆုတောင်းပေးနေမယ်ပန်းခူရင်တငယ်ချင်းတွေနဲ့နေရင်စကားပြောရင်တချင်းလေးတွေဆိုရင်မင်းငါ့ကိုမေ့သွားမှာပါငါချစ်မြတ်ရတဲ့နေအောင်ကြီးတွေနဲ့မိမ့်မပြိုကိုဘဝဆိုတဲ့မာယာနိုင်ငံဦးကစောင့်ကြိုလို့နေရော့မယ်တာမညလမ်းခွဲမှာဝမ်းမနှဲသလိုငါတို့နှုတ်ဆက်မနှက်ဖြန်ခါမှာအောင်မြင်ပါစေမနှက်ဖြန်ခါမှာအောင်မြင်ပါစေမနှက်ဖြန်ခါတိုင်းမှာအောင်မြင်ပါစေထိတ်ထားရေဒါမင်းဝင်ရဲ့မိတော်ဝရတံကဗျာရှိကြီးကိုရှုပြခဲ့တာဖြစ်ပါတယ်ရှင်အားလုံးပဲထပ်တူခံစားနှစ်သက်လိမ့်မယ်လို့မျှော်လင့်မိပါတယ်ကောင်းသောနေ့လေးဖြစ်ပါစေရှင်